ုံးပဲမင်္ဂလာပါခင်ဗျကျောင်းအန်ကင်မူပါဆိုဒီနေ့မှာပြည်သက်များအတွက်နောက်ထပ်ရုပ်ရှင်စကားကောင်းတကားကိုရွေးချယ်လာတဲ့ဆိုပေမဲ့ပုံမှန်မဟုတ်ပဲကျွန်တော်ကိုရီးယားကလေးကြည့်အောင်ခင်ဗျအဲ့တော့ပြည်သက်များအလုံးနဲ့ကြိုက်မယ်ထင်ပါတယ်ကျွန်တော်လည်းအဲ့မင်းသားကြီးကိုကြိုက်တယ်ဗျမာထုံစော့ပါကျွန်တော်နောက်24ခုနဲ့မှာအသက်ဆက်ဆက်ထွက်ထားတဲ့ဇကားလေးဖြစ်ပြီးတော့ကဘာကြီးအဆုံးသတ်သွားတဲ့တနေ့ကိုစိတ်ကူးရင်ဆန်းဆန်းပုံဖော်ရိုက်ကူးထားတဲ့ဇကားပါဒီတော့ကိုဖတ်တီးမာထုံစော့ပါဝင်ထားတဲ့ဇွန်ဘီဆန်းဆန်းတဲတဲ့ရင်မို့ကိုရီးယားအက်ရှင်ဇကားမလို့ကိုရီးယားကချစ်သူတွေရောကျန်တဲ့ရုပ်ရှင်ချစ်သူတွေလည်းကြိုက်ကြမယ်ထင်ပါတယ်ခင်ဗျာကဲဒီတော့ထုံးစံတိုင်းမှာကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးတဲ့သူတွေအများကြီးရှိပါတယ်ကျွန်တော်သိတယ်နော် channel ကို subscribe လေးလုပ်သွားပေးကြပါပြီးတော့ဘေးနားခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ခင်ဗျာဒါမှရုပ်ရှင်အစ်စ်တွေထပ်ပြီးတော့တင်တဲ့အခါမှာတန်းပြီးတော့သိနိုင်မှာဖြစ်ပါတယ်ပြီးတော့ VPN လေးဖြန့်ကြည့်ပေးတာတော့ပရိသတ်တွေရဲ့စေနာပေါ့ခင်ဗျာစတာပါမဖွင့်မဲကြည့်လည်းရပါတယ်ကျွန်တော်အမြဲတမ်းကျေးဇူးတင်ပါတယ်ခင်ဗျာဆိုတော့အားလုံး ready ဖြစ်ပြီထင်ပါတယ်ဒီနေ့ကျွန်တော်ရဲ့ season လေးကိုစလိုက်ပါမယ်ခင်ဗျာစကားအစမှာတော့ဓာခွဲစမ်းသက်ခံတစ်ခုမှာတည်ဆုံးနေတဲ့ဆရာဝန်တစ်ယောက်ရှိပါတယ်။အရင်နောက်ကရင်မော်ကဆိုယွန်းဆိုတဲ့မိန်းကလေးတစ်ယောက်ကိုအယူတစ်ယောက်လိုအသက်ရှင်အောင်စူးစမ်းနေတဲ့ပရိုဖက်ဆာဒေါက်တာတစ်ယောက်ကိုလည်းတွေ့ရမှာပါ။အဲ့ဒီဒေါက်တာဟာလူနာစင်ပေါ်မှာလဲလျောင်းနေတဲ့ဆိုယွန်းရဲ့အဖေပါပဲ။ဒေါက်တာမျက်လုံးတွေကိုဖြင်းညင်းစွာပွင့်လာပြီးတော့အသက်ရှူရက်တော့မဲ့ဆိုယွန်းကိုဈေးတလုံးထိုးပေးဖို့လှုပ်ဆင်မှာတနတ်တွေကင်ဆောင်ထားတဲ့လက်နက်ကင်တွေဝင်ရောက်လာပါတယ်။အဲ့ဒီထဲကမျိုးသမီးကဂီဆူဂီဆူလို့အော်ခေါ်ကရောက်ရှိလာပါတယ်။အဲ့နောက်မှာဆိုယုံကိုဆေးထိုးပေးဖို့လုပ်နေတဲ့ဒေါက်တာရန်ကီစုဟာရက်သွားခဲ့ပါလေ။ငါစီမလာနဲ့နော်။ငါဆေးထိုးမပေးရင်ဆိုယုံသေးမှာ။အဲ့ဒီမှာပဲအဲ့ဒီအမျိုးသမီးကဂီစုတော်ပါတော့။ရှင်အဲ့ဒီလူသားတွေကိုစမ်းသပ်မှုတွေကြောင့်လူပေါင်း100ကျော်သေခဲ့ပြီ။ငါတို့ဒီစမ်းသပ်မှုတွေကိုရက်လိုက်ကြရအောင်လို့ပြောပါလေ။အဲ့ဒီမှာပဲရန်ကီစုဆိုတဲ့ဒေါက်တာကမရက်ပွဲနဲ့ဆေးဆက်သွင်းဖို့လုပ်တဲ့အခါလက်နက်ကင်တွေကသူ့ကိုတနက်နဲ့ပြစ်လိုက်ပါတော့လေ။အဲ့ဒီနောက်ဆေးရည်တွေထည့်ထားတဲ့တစ်တာကိုသိမ်းယူလိုက်တဲ့အခါရန်ကီစုကမထီဖို့ပြောပြီးအော်ငုံနေခဲ့ပါလေ။အရိခါမှာပဲပြင်းထန်တဲ့ငလင်တစ်ခုလှုပ်ခတ်ပြီးတော့အထက်မြေအစာအုပ်ကြီးတွေပြိုကျတာကိုပရင်းပေါက်ကတဆင့်သူတို့အားလုံးတွေ့လိုက်ကြရပါလေ။သူတို့ရှိနေတဲ့အစာအုပ်ကြီးကလည်းပြိုကျပျက်စီးလာတဲ့ခါလက်နက်ကင်တွေကအပြင်ကိုပြန်ပြေးထွက်သွားကြပါလေ။အရိဒေါက်တာရန်ကီစုကတော့ဆိုယွန်းဆိုပြီးတော့ဂရေမော်ကခလေးမကိုသာပြေးဖက်လိုက်တာပါ။ပြင်းထန်တဲ့ငလင်ကြီးရဲ့လှုပ်ရှားမှုအပြီးမှာတော့အစာအုပ်တိုက်တာပျက်စီးမှုတွေနဲ့တူကဘာကြီးတစ်ခုလုံးအဆုံးသတ်သွားခဲ့ပါလေ။အမိုက်ပုံတွေပျက်စီးပုံတွေရဲ့ကြားထဲမှာလူတွေရဲ့ဘဝတွေကမင်းမဲစရိုက်ဆန်သွားနဲ့ခက်ခဲစွာရှင်သန်ရုန်းကန်လာကြပါလေ။ငလင်ရဲ့နောက်ဆက်တွဲအဖြစ်၃နှစ်ကြာတဲ့အထိမိုးခေါင်လို့အစာရည်စာပြက်လက်မှုတွေကိုကြုံကြရပါလေ။ပြင်းထန်တဲ့နေပူချိန်အောက်ကပတ်ကြားအပ်မြေတွေပေါ်မှာအပျက်စီးပုံတွေကိုသာတွေ့ရပါလေ။အဲဒီမှာပဲ G1 ဆိုတဲ့ကောင်လေးတစ်ယောက်ဟာလေးနဲ့မြားကိုယူကာအပျက်စီးပုံတွေနဲ့အမဲလိုက်ထွက်နေပါလေ။အဲဒီမှာသူဟာရေခမ်းချောင်းမှုကြောင့်ကုန်းပေါ်ရောက်လာတဲ့မိချောင်းတစ်ကောင်နဲ့ရင်ဆိုင်တိုးတော်တာပါ။သူကအဲ့ဒီမိချောင်းကိုမြင်တဲ့အခါမှာကားပြတစ်စီးနောက်မှာကွယ်နေလိုက်ပြီးအဲ့ဒီနားကတွေးတဲ့အဝိစုံနဲ့မိကိုဖန်တီးလိုက်ကမိများလှုပ်ပြီးတော့မိချောင်းကိုပြစ်လိုက်ပါလေမိချောင်းကလှုပ်ရှားပြီးငြိမ်ကျသွားတဲ့အခါမှာတော့တေသွားပြီးထင်တယ်သူကမိချောင်းဤကိုတိုးကပ်အသွားမိချောင်းကမတေသေးပဲသူ့ကိုတိုက်ခိုက်ဖို့တဟုန်လို့ပြေးဝင်လာခဲ့တာပါအဲ့ဒီမှာ G1 နဲ့ကားစုပ်ဘော်ကိုတက်ပြေးပါတော့တယ်ကားပရင်းပေါက်ကနေမိချောင်းခေါင်းကြီးဖောက်ဝင်လာပြီးတော့ G1 ဟာအော်ဟစ်နေခဲ့ရတာပါအဲ့ဒီမှာပဲ G1 ရဲ့မဟာကယ်တင်ရှင်ကြီးနန်ဆန်းရောက်လာပြီးတော့မိချောင်းအမိကိုသူ့ရဲ့တန်မာလာတဲ့လက်ကြီးနဲ့ကင်ကခေါင်းကိုဖြတ်ချပစ်လိုက်ပါတော့တယ်။အဲဒီနောက်မှာတော့ပျက်စီးနေတဲ့ဘတ်စကာဝင်းကြီးတဲ့ရွာငယ်တရွာလူစုကနေထိုင်နေတဲ့ဒုက္ခတဲ့လူတစုရှိပါတယ်။အဲဒီနောက်မှာစူနာဆိုတဲ့ဆက်ရှင်နေရွယ်မိန်းကလေးကသူမရဖွားနဲ့သူရွက်ဖြင့်တဲလေးတစ်ခုနဲ့နေထိုင်နေတာပါ။အဲဒီဝင်းကျင်တစ်ဝိုက်ကလူတွေကညစ်ပတ်နေတဲ့ရေတွေကိုရသမျှဖန်တီးပြုတ်ထားရတဲ့ရေစိုးတန့်စင်ပစ္စည်းတွေနဲ့တန့်စင်ပါတယ်။အဲ့ဒီရေကိုတန်းစီပြီးတော့အလှဲ့ကျတန်းစီမှုရေဘူးလေးတွေကိုစီကင်လို့ဆောင်စားရပါလေ။အဲ့ဒီချိန်မှာပဲ G1 ဟာအသားရလာတဲ့လိုအပ်သူတွေတန်းစီကြပါလို့အော်ဟစ်လိုက်ပါလေ။ G1 ရဲ့နန်ဆန်းတို့နောက်သားဟာဒီနေ့သူတို့ဖမ်းဆီးရမိတဲ့မိချောင်းသားကိုခုတ်ထစ်ပြီးတော့သူတို့လိုအပ်တဲ့ပစ္စည်းတွေနဲ့အသားလိုအပ်တဲ့သူတွေကိုအလဲလဲလုပ်ပေးကြပါလေ။ဇိုးဝါလာတဲ့တဘာဝဘေးအန္တရာယ်ကိုရင်ဆိုင်ခဲ့ရပြီးတဲ့နောက်ဇီးဝိုင်းတွေဆိုတာလည်းမရှိတော့ပဲပျက်စီးမှုတွေကြားမှာအစာရည်သာရဖို့အတွက်မိမိရှိတဲ့ပစ္စည်းတွေနဲ့သာအချင်းချင်းလဲလှယ်သုံးဆွဲရတဲ့အခြေအနေဖြစ်လာခဲ့တာပါအခြေအနေတွေကဘလောက်တောင်ဆိုးဝါးနေသလဲဆိုရင်ရွှေတွေညွတ်နေအောင်ဝတ်ထားတဲ့ရခင်ကတထေးမှတူဖြစ်ခဲ့ဘူးဟန်တူတဲ့အမျိုးသမီးကပေရည်ဆုပ်ပြတ်စွာနဲ့သူမရဲ့ရွှေတွေကိုနန်ဆန်းနဲ့ဂျီဝမ်ကိုပေးပြီးမိချောင်းအမိပိုင်းတစ်ခုလုံးသူယူမယ်ပြောတာကိုတော့နန်ဆန်းနဲ့ဂျီဝမ်တို့ကမလဲပေးပါဘူးသူမရဲ့ရွှေတွေကိုစိတ်ဝင်စားတဲ့လူလဲတယောက်မှမရှိတာပါရွှေတွေဟာတထုတစ်ခုပဲဖြစ်လာခဲ့ပါတယ်နန်ဆန်းကတော့သူမကိုတနာလို့ဒါနဲ့ငယ်ပေးလိုက်တာပါအဲ့ဒီချိန်ဆူနာတို့မြီးဖွားလာတာလည်းမြင်ရောဆူနာကိုတစ်ဖက်သက်ကြိုက်နေတဲ့ဂျီဝမ်က
စူနာဖို့အသားဆိုပြီးတော့ယူပေးပါလေ။စူနာဖွားကတော့နန်ဆန်းဖို့အင်းကြီးယူလာပေးတာပါ။စူနာကလည်းသူမဆွဲထားတဲ့ပကြီးလေးကိုနန်ဆန်းတို့ကယူလာခဲ့ပါလေ။နန်ဆန်းကတော့သူမတို့မြီးဖွားကိုကျွန်တော်ချင်းချင်းကပြောစရာမလိုပါဘူး။ဒါရီမလိုပါဘူးဖွားရဲလို့ပြောလိုက်တာပါ။အဲဒီနောက်သူတို့မြီးဖွားတို့အသားကိုဘူးနဲ့စနစ်တကျထဲပေးလိုက်ပါလေ။စူနာဖွားကတော့နန်ဆန်းကိုမင်းကျေးဇူးတွေဆက်လို့မကုန်ပါဘူးကွယ်။အဖွားတို့ကိုစောင့်ရှောက်ပေးထားတာကိုကျေးဇူးတင်လှပါတယ်လို့ဆိုလိုက်တာပါ။နန်ဆန်းတို့နှစ်ယောက်နဲ့စူနာတို့မြီးဖွားကအခုနှစ်တွေမှာခင်မင်းရင်းဒီကအပြန်အလှန်ပြုစုစောင့်ရှောက်ပေးနေကြတာပါ။အဲဒီမှာပဲကားတစ်စီးနဲ့တနက်ကင်လူတစုရောက်လာပါလေ။သူတို့ကကားပေါ်ကဆင်းလာပြီးငါတို့ကရဲတွေပဲလို့ဆိုကပကြီးပုံတပုံကိုထုတ်ပြလို့ဒီလိုငါတို့ရှာနေတာပူပေါင်းပေးပါလို့ပြောလိုက်ပါလေ။အဲဒီနောက်ကားဝင်တွေကယောက်ျားတွေရောမိန်းမတွေရောဖမ်းခေါ်ဖို့လှုပ်ကြတော့တာပါ။ဂျီဝမ်နဲ့နန်ဆန်းကလည်းသူတို့အဖွဲ့ကိုသာကြည့်နေပါလေ။သူတို့အဖွဲ့ကရဲတွေနဲ့မတူပဲလူမိုက်တွေနဲ့သာတူနေတာပါ။အဲ့ဒီမှာပဲအဖွဲတွေကခေါင်းဆောင်ဖြစ်ရန်တူသူကစူနာကိုကိုထိလက်ရောက်ဆွဲခေါ်ပါတော့တယ်။အဲ့ဒီကစူနာကိုသဘောကျနေတဲ့ဂျီဝမ်နဲ့ရန်တွေဖြစ်ပါတော့တယ်။ဂျီဝမ်ကဟိဟန်တခွဲသားနဲ့ဝင်တားပေမဲ့နောက်ဆုံးသူပဲခံရတဲ့အခါနန်ဆန်းကကြည်မနေနိုင်တော့ပဲဝင်ရောက်ပြီးတော့တိုက်ခိုက်ပေးရပါတော့တယ်။အဲ့ဒီကဖိုင်တာကြီးနန်ဆန်းရဲ့တိုက်ခိုက်မှုတွေအောက်မှာလူမိုက်တစုကလဲလဲကွဲကွဲနဲ့ရှုံးနေသွားခဲ့ရတာပါ။အဲ့ဒီနောက်လူမိုက်ခေါင်းဆောင်ကိုနန်ဆန်းကဖမ်းကချင်းချောက်ပြီးတော့သူ့ခါမှာချိန်ဆွဲထားတဲ့ရေတံဘူးကဘဲကရတယ်လဲလို့မေးလိုက်ပါတယ်။အဲ့ဒီခါမှာအဲ့ဒီလူမိုက်ကဒီကနေတော်လှန်လှန်မှရှိတဲ့တိုက်ခန်းတွေစီကရတယ်လို့ဖြေပါလေ။အဲ့ဒီနောက်နန်ဆန်းကလူမိုက်ခေါင်းဆောင်ကိုမင်းတို့ကောင်တွေရဲ့ခေါင်းဆောင်ငါနာမည်နန်ဆန်းလို့ပြောလိုက်။ဆိုပြီးတော့မောင်းထုတ်လိုက်တာပါ။အဲ့ဒီနောက်ပိုင်းမှာတော့ဂျီဝမ်ဟာလူမိုက်တွေပြောတဲ့ရေတန်းရှိတယ်ဆိုတဲ့တိုက်ခန်းတွေစီကိုသွားကျင်နေပေမဲ့နန်ဆန်းကလက်မခံခဲ့ပါဘူး။သူကဒီနေရာလေးမှာပဲပျော်နေခဲ့ပါလေ။အဲ့ဒီနောက်တနေ့မှာတော့ဆူနာစီကိုပရိုက်တာဖွဲ့တစ်ဖွဲ့ရောက်ရှိလာပါလေ။သူတို့ဖွဲ့တွေကဝန်ဆောင်မှုအပြည့်စုံရှိတဲ့စောင့်ရှောက်ရေးဂေဟာမှာနေထိုင်နေတာဖြစ်ပြီးစူနာနဲ့သူ့အဖွဲ့ကိုလာပြီးတော့ခေါ်ဆောင်တာဖြစ်ပါလေ။အဲဒီချိန်ဂျီဝမ်နဲ့နန်ဆန်တို့နှစ်ယောက်လည်းရောက်လာခဲ့တာပါ။သူတို့နှစ်ဦးကလည်းစူနာတို့မြီးဖွားနဲ့ပရိုက်တာဖွဲ့ရဲ့စကားဝိုင်းကိုဝင်ပြီးတော့နားထောင်နေခဲ့ပါလေ။အဲဒီပရိုက်တာဖွဲ့ဟာလူသားအချင်းမြေစောင့်ရှောက်ရေးအတွက်ဖွဲ့စည်းထားတာဖြစ်လို့စူနာတို့လို18နှစ်ရွယ်ကလေးတွေရှိတဲ့မိသားစုတွေကိုဦးစားပေးပြီးတော့ခေါ်ယူနေတာပါ။အဲဒီမှာပဲနန်ဆန်နဲ့ဂျီဝမ်လည်းသူတို့စကားတွေနားထောင်ပြီးတော့သဘောကျသွားတာကြောင့်ဆူနာတို့မြီးဖွားကိုလိုက်သွားဖို့တော့တိုက်တွန်းပါလေ။အဲ့ဒါနဲ့ပဲဆူနာတို့မြီးဖွားဟာလက်ရှိနေရာကနေဂေဟာစောင့်ရှောက်ရေးမှသွားနေဖို့အတွက်ဆုံးဖြတ်လိုက်ပြီးပရိုက်တာအဖွဲ့နဲ့လိုက်လာခဲ့ပါတော့လေ။ဂျီဝမ်တယောက်ကတော့ဆူနာကိုလွှမ်းပြီးတော့ကြမ်းရိုက်ခဲ့တာကြောင့်နန်ဆန်းကိုဟိုရွှေတွေဝတ်ထားတဲ့အတော်ကြီးနဲ့အကိုကြီးကလက်ထပ်ပြီးတော့ကျွန်တော်မွေးစားလိုက်မိသားစုဖြစ်သွားမှာဗျ။အဲ့ဒါဆိုကျွန်တော်တို့လည်းအဲ့လိုသွားလို့ရမလားမသိဘူးလို့ပြောလိုက်တော့လူချမ်းကြီးနန်ဆန်းကလက်မထပ်ချင်ဘူးလို့ဂျီဝမ်ကိုအော်ငေါက်ကရှက်ရမ်းရမ်းပြီးတော့ထွက်သွားခဲ့ပါတော့လေ။အရင်နောက်မှာတော့ပရိုက်တာဖွဲ့နဲ့ပါသွားတဲ့ဆူနာတို့မြီးဖွားနဲ့လူတချို့ဟာလမ်းတနေရာမှာရောက်တပတ်ကလာနေတဲ့သူတို့လိုပဲတခြားသောခေါ်ဆောင်လာခြင်းခံရတဲ့လူတွေပါဝင်တဲ့အဖွဲ့တစ်ဖွဲ့နဲ့တွားပေါင်းမိကြပါလေ။အဲဒီမှာအားလုံးအတူတူခီးဆက်ထွက်လာကြစင်မှာတပတ်ဖွဲ့မှာပါလာတဲ့လူတွေထဲမှာဆူနာနဲ့ရွယ်တူ18နှစ်ရွယ်မိန်းကလေးအီဂျူရဲ့ဆိုသူတယောက်လည်းပါလာခဲ့ပါလေ။အဲဒါနဲ့ပဲသူတို့နှစ်ဦးဟာခင်မင်ပြီးတော့တငယ်ချင်းဖြစ်သွားကြတာပါ။အဲဒီချိန်မှာပဲဆူနာဖွားနဲ့တခြားအသက်ကြီးတဲ့အဖိုးအတူဟာလန်ရှောက်ဖို့အတွက်အသက်ကြီးသူတွေဖြစ်တာကြောင့်မောပန်းပြီးတော့ခက်ခဲရှိနေခဲ့ပါလေ။အဲဒီမှာပဲပရိုက်တာဖွဲ့ခေါင်းဆောင်မျိုးသမီးကခဏနားမယ်လို့ပြောလိုက်တာပါ။အဲဒီမှာပဲခေါင်းဆောင်မျိုးသမီးကဆက်ပြီးအသက်ကြီးတဲ့သူတွေကလန်ရှောက်ဖို့ခက်ခဲရှိနေကျမတို့စီစဉ်ပေးထားလေးတွေရှိတယ်။အဲ့ဒါတော့ဒီနားမှာကျမတို့စေးအဖွဲ့တွေရှိတယ်။အသက်ကြီးသူတွေကအဲဒီမှာတတ်တတ်နားပြီးမှဆက်သွားလို့ရပါလေ။အဲ့အတွက်ဒီကကျမတို့လူမျိုးကလိုက်ဖို့ပေးမယ်လို့ပြောလိုက်တာပါ။အဲဒီကမှအဖိုးဘွားနှစ်ယောက်လည်းသူတို့ကြောင့်နှောက်ယှက်ဖြစ်မှာဆိုတာကြောင့်စေးဖွဲ့စီကိုသွားဖို့အတွက်ဆုံးဖြတ်လိုက်တာပါ။ဆူနာကသူ့အဖွားကိုစိတ်မချပေမဲ့အဖွားလို့သူကတော့အဖွားစည်းစကမ်းမှာနားပြီးမှလိုက်လာခဲ့မယ်။သွားနှင်းလိုက်လို့ဆိုကသူ့ကိုစေးဖွဲ့စီပို့ပေးမဲ့လူနှစ်ယောက်နဲ့လိုက်သွားခဲ့ပါလေ။အဲ့ဒီချိန်ထဲမှာပဲဂျီဝမ်နဲ့နန်ဆန်းတို့နှစ်ယောက်ကအပြက်စည်းပုံနေနားမှာသူတို့ရဲ့အမဲလိုက်ကရိယာနေနဲ့ညဘက်ကြီးအမဲလိုက်ထွက်လာကြပြီးတော့ဆူနာတို့ထွက်သွားတဲ့နေရာစီကိုငေးကြည့်နေပါလေ။ဆူနာတို့ရောက်သွားပြီလားမသိဘူးတော့အကိုကြီးလို့ဂျီဝမ်ကပြောလိုက်တာပါ။အဲ့ဒီကျင်းဆူနာတို့အဖွဲ့ကအဖိုးဖွားနှစ်ယောက်မပါဘဲနဲ့ခီးဆက်ထွက်လာတဲ့အခါအချိန်နဲ့ငယ်လောက်သွားပြီးတာနဲ့စစ်တပ်ဝစ်စုံတဲ့လက်နက်ကင်ဖွဲ့တွေစောင့်ကြပ်နေတဲ့ကားတွေကိုတွေ့လိုက်ရပါလေ။ဒီကနေ့စပြီးတော့ခီးကိုကားတွေနဲ့ပဲဆက်သွားရတော့မှာပါ။အဲ့ဒီကဆူနာကခီးကဘလောက်မှမလိုတော့တာကိုအဖွားတို့စောင့်ပြီးမှသွားတာမကောင်းဘူးလားလို့ပြောလိုက်ပါလေ။အဲ့ဒီကမှာစစ်ဝစ်စုံတဲ့ခေါင်းဆောင်သူကကဲဒါဆိုရင်လည်းဒီမှာနှားရင်နဲ့စောင့်ကြမယ်လို့အော်ပြောလိုက်တာပါ။ဒါပေမဲ့အနောက်ဘက်ကခက်နွမ်းနွမ်းဆုပ်ဆုပ်လူကတော့ကျွန်တော်တို့ကရေရမ်းစာနေပြီမဆောင်နိုင်ဘူးလို့ဆိုလိုက်ပါလေ။အဲဒီကဆူနာလည်းအများဆန္ဒကိုလိုက်လျှောပြီးတော့ငြိမ်နေလိုက်ရပါလေ။
အဲဒီမှာပဲဆူနာတို့အဖွဲ့ကကားရီနဲ့ခရီးဆက်ခဲ့ရပါတယ်။ဆူနာကစစ်တပ်ဗိုလ်ကြီးရဲ့နားနောက်ကအသားသီးဖူးကြီးကိုမြင်ကစိတ်ထဲမှာတန်တရားဝင်လာခဲ့ပါတယ်။အဲဒီချိန်မှာပဲအဖိုးကြီးဖွားကြီးကိုဈေးဖွဲ့စီခေါ်သွားတဲ့လူညောက်ကဈေးဖွဲ့စီမဟုတ်ပဲကြောက်ကံမာတစ်ခုစီခေါ်လာတာဖြစ်ပြီးအဖိုးကြီးကိုကြောက်ထဲတွန်းချတပစ်လိုက်ပါတယ်။အဖွားကြီးကိုလည်းအတုံးမကြတဲ့ဟာတွေအိုနေပြီးရှင်းပြမယ်ဆိုပြီးလယ်မျိုးကိုဓားနဲ့ထိုးကတပစ်လိုက်တာပါ။ဒီမြင်ကွင်းကိုညာဘက်ကြီးအမဲလိုက်ထွက်လာတဲ့ဂျီဝန်နဲ့နန်ဆန်းကမြင်သွားပါလေ။အဲဒီမှာအဲလူနှောင်းနဲ့ဂျီဝန်နဲ့နန်ဆန်းဟာတိုက်ပွဲတွေဖြစ်ပွားတော့တာပါ။ဒါပေမဲ့ဂျီဝန်နဲ့နန်ဆန်းဟာတစ်ဖက်လူနှူးကိုဘလုံးမှမနိုင်ဖြစ်နေတာပါ။အဲလူနှောင်းကဓာတ်ထိုးခံလည်းမသိပါဘူး။သူတို့တွေကတယောက်ဆိုရင်အကောင်ပလောင်တွေကိုဂျီဝန်တို့ထောင်ဖမ်းနဲ့ထောင်ချောက်မိပြီးတွဲလောင်းဖြစ်နေတာကိုတော့ဘာနာကျင်မှုမှခံစားဖို့မပြဘဲကိုယ့်ခြေထောက်ကိုဓာတ်နဲ့လှိဖြတ်သွားခဲ့ပါလေ။အဲဒီချိန်မှာပဲဂျီဝန်ဟာအံ့ဩနေတော့အမျိုးသမီးတယောက်ရောက်လာပြီးအဲဒီလူကိုလေဘင်းကနေကောင်းပြအောင်ဖြတ်ပြီးတော့တတ်လိုက်ရပါလေ။အဲဒီနောက်ဂျီဝန်ဟာဆူနာအတွက်စိတ်ပူပြီးတော့လိုက်ခဲ့ဖို့လုပ်ပါလေ။နန်ဆန်းကတော့စိတ်လျှော့ထားပါအောင်လို့နားချကာတေဆုံးသွားတဲ့အဖွားကိုအရင်မြေမြုပ်ပေးလိုက်ကြပါလေ။အဲဒီနောက်မှာတော့သူတို့နှစ်ယောက်ကိုဝင်ခဲ့တဲ့မျိုးသမီးကိုသူတို့ကစကားပြောကြည့်ပြီးတော့မိတ်ဆက်လိုက်ကြတာပါ။အဲဒီမျိုးသမီးကတက်ကြအီဟွန်းကိုဖြစ်ပါလေ။သူမတို့တက်ဖွဲ့ကငလင်းဘေးတံပြီးကယ်ဆယ်ရေးလုပ်ဖို့ရောက်လာတဲ့အခါမှာမပြိုပြသေးတဲ့အဆောက်အဦတစ်ခုကိုတွေ့လိုက်ကြပါလေ။အဲ့ဒါနဲ့သူတို့ကသူတို့ကဲတင်လာတဲ့လူတို့နဲ့အတူအဲ့ဒီအဆောက်အဦကိုပြန်လဲတိဆောက်ပြီးတော့အတူတကနေထိုင်ဖို့အတွက်ဆုံးဖြတ်လိုက်ကြတာပါ။အဲ့ဒီချိန်မှာပဲသူမတို့စီကိုရောက်လာတဲ့ဆရာဝန်ဂိုင်စုဆိုသူတူးရှိခဲ့ပါလေ။သူတို့တွေကဆရာဝန်ဆိုတော့အသုံးဝင်မှာပဲဆိုပြီးအာကိုတကြီးနဲ့ခေါ်ထားတာပါ။အဲ့ဒီမှာပဲတက်ချက်အီထန်ကိုဒေါက်တာဂိုင်စုစီစေခံပြပြီးတိုင်းကလေးတွေပျောက်သွားတယ်ဆိုတဲ့တိုင်ချက်တွေရောက်လာပါလေ။အဲ့ဒီမှာပဲတက်ချက်အီကဒေါက်တာဟန်စီကိုသွားမိတော့တက်ချက်အီရဲ့ခေါင်းဆောင်ဘိုးကြီးပါဝင်လာပြီးဘိုးကြီးကတက်ချက်အီငါမင်းကိုပြောပြသိမိထင်လို့ပြောပြမယ်ဆိုကဘိုးကြီးကသူ့နားကတက်သားလေးတယောက်ကိုတန်းတန်းနဲ့ပြစ်လိုက်ပါလေ။ဒါပေမဲ့တက်သားလေးကမကြခင်မဲ့ပြန်ထလာတာပါ။အဲ့ဒီမှာဘိုးကြီးကတက်ချက်ဤကဘာကြီးကဆုံးသက်သွားပြီ။ဒေါက်တာဟန်ကငါတို့တွေမျှော်လင့်ချက်ပဲ။သူ့ရဲ့စမ်းသပ်မှုတွေကမှငါတို့ကယ်တင်နိုင်မှာလို့ဆိုလိုက်တာပါ။အဲ့ဒီမှာပဲတက်ချက်ဤကလက်မခံပဲဘိုးကြီးနဲ့တက်ချက်ဤတို့တိုက်ပွဲတွေဖြစ်ကတက်ချက်ဤကအဲ့ဒီစာအုပ်တွေကလည်းလွတ်အောင်ရုံးထွက်ပြေးလာခဲ့တာဖြစ်ပါလေ။တက်ချက်ဤကနန်ဆန်းကိုသူ့မအကြောင်းကိုပြောပြခြင်းနဲ့ရှင်တို့နဲ့တွေ့တဲ့ကောင်တွေကအစမ်းသက်ကန်ခန်းတွေကကောင်တွေပဲသူတို့ကခေါင်းဖြတ်မှသေးတာငါ့ကိုကူညီပေးပါငါတို့လူတွေကိုကယ်ရမယ်လို့တက်ချက်အီကဆိုလိုက်ပါလေနန်ဆန်းကတော့ငါတို့ကတော့ဆူနာကိုပဲသွားခေါ်မှာမိကိစ္စငါတို့စိတ်ဝင်စားဘူးလို့ဆိုလိုက်တာပါအဲ့ဒီချိန်ထဲမှာပဲဆူနာဟာကားနဲ့ Pride ဂေယာလို့ခေါ်တဲ့အဆောက်အဦကြီးတဲ့ကိုရောက်လာပါလေအဲ့ဒီမှာစိုက်ပျိုးပင်လေးတွေနဲ့ရေတံဘူးတွေစားတောက်စရာတွေကိုပါတွေ့လိုက်ကြတာပါစစ်တပ်အဖွဲ့အစည်းကလည်းတာဝန်ယူကင်းလှည့်စောင့်ချက်ပေးနေပါလေအဲ့ဒီမှာပဲဒီ KR ရဲ့တီထောင်သူဒေါက်တာဟန်ကီစုရောက်လာကမိန်ကွန်းပြောပြီးတော့ရေရီစားတောက်စရာတွေပါဝေပေးပါလေ။ဆူနာကတော့သူမရဲ့အဖွားကိုပဲလိုက်မေးနေခဲ့တာပါ။အဲဒီကသူမကိုလာခေါ်တဲ့ခေါင်းဆောင်မျိုးသမီးကတော့ကားရီကိုမနှက်ကမှလွှတ်လိုက်တဲ့အတွက်မကြမီရောက်လာပါလိမ့်မယ်လို့ဆိုလိုက်တာပါ။အဲဒီမှာပဲဆူနာသူမတို့အတွက်စီမံပေးထားတဲ့ခန်းထဲကိုရောက်လာခဲ့ပါလေ။အဲဒီမှာရေချိုးဖို့ရေရောစားတောက်စရာတွေအဝတ်ထည်တွေပါရှိနေခဲ့ပါလေ။ဆူနာကသူမအဖွားအတွက်ဆိုပြီးတော့ရေတပူးနဲ့စားတောက်စရာတွေပို့ယူလာခဲ့သေးပါလေ။သူမကတော့အဲ့ဒီအရာတွေကိုတစက်မှမစားမတော့သေးပါဘူး။အဲ့ဒီတစ်ချိန်တည်းမှာပဲ G1 နန်ဆန်းနဲ့တက်ချက်ဤတို့ကလူမိုက်တွေကြီးပဲစုနေတဲ့ဆောက်ဦးစီကိုယင်သွားပါလေ။သူတို့သုံးယောက်ဟာအဲ့ဒီကလူမိုက်တွေကိုတိုက်ခိုက်ပြီးဖမ်းထားတဲ့လူတွေကိုလွှတ်ပေးလိုက်တာပါ။အဲ့ဒီတစ်ချိန်တည်းမှာပဲ Pride ဂေယာမှာရှိနေတဲ့ဒေါက်တာဟန်ကီစုကအဆောက်အဦတစ်ခုလုံးကလူတွေကိုစင့်ခေါ်လို့အစင့်ကြီးညာချက်တွေဖတ်ကြားပါလေ။အဲ့ဒီကခုမှရောက်လာတဲ့လူသစ်တွေကဘာတွေလဲလို့မေးလိုက်တော့ကလေးတွေရဲ့အကြောင်းကအစင့်နေလို့ဖြေလိုက်တာပါ။အဲ့ဒီမှာကလေးကြောင်းမှာအစင်ကောင်းရင်ကောင်းတယ်လို့ရေမီးတွေပိုရာကြောင်းလဲဆိုလိုက်ပါလေ။အဲ့ဒီနောက်မှာတော့အသေးရောက်လာတဲ့လူတွေဖြစ်တဲ့ EJS ရဲ့ကောင်မလေးရဲ့မိဘတွေကသူတို့သမီးကိုအစင်ကောင်းကောင်းရအောင်လုပ်ဖို့အတွက်မျှော်လင့်နေကြပါလေ။အဲ့ဒီမှာပဲနေထိုင်မှုပုံစံတွေကိုနေရာပြန်ချတော့ကလေးတွေရာမိဘတွေနဲ့အတူတူမနေရဘဲရှစ်လွာမှာတတ်တတ်ခွဲနေရမယ်ဖြစ်သွားခဲ့ပါလေ။အဲ့ဒီမှာလူငယ်တွေဖြစ်တဲ့ EJS နဲ့ဆူနာကကျောင်းသူဝတ်စုံလေးတွေဝတ်ဆင်ပြီးရှစ်လွာကိုခေါ်သွားခြင်းခံခဲ့ရပါလေ။ EJS ရဲ့မိဘတွေကကျွန်တော်တို့သမီးလေးနဲ့အချိန်မျိုးလာတွေ့လို့ရလားလို့မေးတော့အဲဒီကစစ်သားကတွေ့လို့ရပါတယ်လို့ဆိုပါတယ်။အီဂျိုရဲ့မိဘတွေနဲ့အသေးရောက်လာတဲ့လူကြီးတွေအားလုံးကိုတော့ရေတန်းထုတ်လုပ်တဲ့နေရာမှာခိုင်းစေပါတယ်။အဲဒီနောက်မှာတော့အီဂျိုရဲ့နဲ့ဆူနာကကျောင်းစာသင်ခန်းထဲကိုရောက်လာတာပါ။အဲဒီမှာပဲဆူနာကစာသင်ခန်းထဲကသူမတို့နဲ့ရွယ်တူကောင်လေးကောင်မလေးတွေအမူအရာကိုကြည့်ပြီးတန်တရားတွေဝင်လာခဲ့ပြန်ပါတယ်။သူတို့တွေကစိတ်ယုတ်တွေလို့အေးဆက်ဆက်မျက်နှာတွေနဲ့မထုံတက်တေးတွေဖြစ်နေကြတယ်ပြင်နာနောက်မှာလဲပလာစတာတွေကတ်ထားတာကိုတွေ့လိုက်ကြပါလေ။အဲဒီမှာပဲရေနဲ့စားစရာတွေလာဝေလို့ဒေါက်တာဟန်ကီစုရောက်လာပြီးမိန်ကွန်းပြောကြပါလေ။ကျောင်းမှာသင်ရတဲ့စာတွေကစာလောင်မှုကိုခံနိုင်ရှိတဲ့လူသားခန္ဓာကိုယ်တွေဖြစ်ဖို့ဒေါက်တာဟန်ကီစုရဲ့စမ်းသပ်မှုတွေကိုပံ့ပိုးကူညီပေးဖို့ဖြစ်နေပါလေ။အ
အဲဒီမှာပဲဆူနာကသူမတို့ကိုခေါ်လာတဲ့အဖွဲခေါင်းဆောင်ဆီယာမနဲ့ဒေါက်တာဟန်ကိုဒီဟာလူတွေကဒေါက်တာဟန်ကီဆူကိုကူညီဖို့ဒေါက်တာဟန်ကီဆူကိုကူညီဖို့ပဲပြောနေကြတယ်။အပြင်မှာလူတွေကစားသောက်ဖို့နဲ့ရေရီတောင်မရှိတာ။ဒီမှာအရာတွေဖောချင်းတော့ချင်းနဲ့ရေချိုးလိုတောင်ရနေတယ်။ပြီးတော့ကျမအဖွာအခုတွေမရောက်သေးဘူး။သူ့ဘမလဲ။အဲ့ဒီလိုမေးလိုက်ပါလေ။အဲ့ဒီမှာပဲဒေါက်တာဟန်ကဆူနာနားကိုရောက်လာပြီးမင်းသူ့တေချာပြောမထားဘူးလားဆိုပြီးတော့သူ့လက်ထောက်မကိုဆူလိုက်တာပါ။အဲ့ဒီမှာပဲအီဂျူရဲကတက်ကြွစွာနဲ့ဒေါက်တာဟန်ကိုကူညီပေးချင်ပါတယ်လို့ပြောလိုက်တဲ့အခါဒေါက်တာဟန်ကဆူနာအနာကနေဂျူရဲအနာကိုရောက်သွားပါတယ်။သူကပြုံးရွှင်သွားတဲ့ဂျူရဲကိုနေလေကင်းပိုင်းမှာသူ့ခန်းကိုလာခဲ့ဖို့အတွက်ပြောလိုက်တာပါ။အဲ့ဒီအချိန်မှာပဲလူမိုက်တွေကြီးပဲစုနေတဲ့အဆောက်အဦထဲမှာနန်ဆန်းကသူ့ဖမ်းထားတဲ့လူမိုက်တွေကိုထုရိုက်ပြီးတော့ဒီရေတံဘူးကဘယ်ရရတာလဲလို့မေးနေပါတယ်။အဲ့ဒီမှာနောက်ဆုံးလူမိုက်တယောက်ကအဲ့ဒီရေတံဘူးရလာပုံကိုပြောပြခဲ့တာပါ။ဒီရေတံဘူးကဒီကနေအတော်ဝေးထိသွားတဲ့တိုက်တန်းတစ်ခုကနေရတာ။အဲ့ဒီကငါတို့ဖမ်းမိတဲ့လူတွေနဲ့ရေတွေကိုတွားပြီးတော့အလဲလဲလုပ်တယ်။အဲ့ဒီဟာ18နှစ်အရွယ်လူငယ်တွေဆိုအရန်လိုချင်တယ်။ငါတို့လည်းအစားတော့ရသလောက်ရှာပြီးကြသေးတယ်။နောက်တော့လူငယ်တွေရှားလာတဲ့ကသူတို့ကိုယ်တိုင်ထွက်ရှာကြတယ်လို့ပြောလိုက်ပါတယ်။အဲ့နောက်နန်ဆန်းတို့သုံးသားဟာဒီလူမိုက်နဲ့အတူသူပြောတဲ့စာအုပ်တဲကိုဝင်ပြီးစူနာကိုကဲဖို့လုပ်ပါတော့တယ်။အဲ့ဒီအချိန်မှာပဲရေတန်းထုတ်တဲ့နေရာမှာအလှဲ့ကျအလုံးလုံးနေရတဲ့အီဂျူရဲနဲ့မိဘတွေကသူတို့သမီးနဲ့တွေ့ချင်းကြောင်းစောင့်ကြနေတဲ့စစ်သားတွေကိုပြောနေပါတယ်။အဲ့ဒီရေတံမှုထုတ်လို့ရေတွေမှာမိမတယောက်ကဆေးထိုးရနဲ့ဆေးတချို့ကိုရေဘူးထဲထည့်သွင်းပေးနေရပါတယ်။တာဝန်ချိန်ပြီးသွားတဲ့အီဂျူရဲ့မိဘတွေကသူတို့သမီးနဲ့တွေ့ချင်းကြောင်းပြောကြတဲ့အခါအဆောင်စစ်သားကတွေ့လို့မရဘူးလို့ပြောလို့အော်ဟစ်တောင်းကြကြပါတယ်။အဲ့ဒီအချိန်မှာပဲအဆောင်သူလူငယ်တွေနဲ့အတူတူအိတ်နေရတဲ့ဆူနာဟာဒီမခံနိုင်တော့ပဲသူမတယောက်တည်းခိုးထွက်လာခဲ့ပါတယ်။အဲ့ဒီအချိန်မှာပဲဘိုးကြီးဟာဒေါက်တာဟန်စီဒီနဲ့အသေးရောက်လာတဲ့မိန်းကလေးရဲ့မိဘတွေကသူမကိုတွေ့ချင်နေကြကြောင်းလာပြောပါတယ်။အဲ့ဒီမှာပဲဒေါက်တာဟန်ကမင်းတို့ငါဆေးသွင်းနေလာလာမခေါ်နဲ့လို့ဘယ်နှခါပြောရမလဲလို့အော်ဟစ်စူပူနေပါတော့တယ်။အဲ့ဒီမှာပဲဘိုးကြီးကအမားမင်းရှိသွားလို့ပါဆိုပြီးတော့ဆိုလိုက်တာပါ။အဲ့နောက်ရီအားလုံးကိုဆူနာကမြင်လိုက်ပါလေ။အဲ့ဒီနောက်သူတို့နောက်ဦးထွက်သွားတဲ့အချိန်မှာဆူနာဟာဒေါက်တာဟန်အခန်းထဲကိုဝင်လိုက်တဲ့အခါသူ့စပွဲမှာတရဝါတွေကိုအသက်ပြန်ရှင်အောင်လှုပ်ထားတဲ့စမ်းသပ်ချက်တွေကိုတွေးလိုက်ကြပါလေ။စစ်သားတချို့နဲ့လူသားတချို့ကိုလည်းစမ်းသပ်ထားပြီးတော်တော်များများအသေဆုံးသွားခဲ့တာပါ။အဲ့ဒီအချိန်မှာပဲအခန်းထဲကနေတစ်ဖက်နိုင်ငံကိုတွန်းကြည့်လိုက်တဲ့အခါမှာတော့စန္တာခုံမမလဲလျောင်းစန္တာခံရရတဲ့အီဂျူရဲကိုတွေးလိုက်ကြပါလေ။အဲ့ဒီအချိန်ခန်းထဲကိုဒေါက်တာဟန်တို့ပြန်ဝင်လာတဲ့ကြားလို့ဇူနာကလက်ဆေးဘေးစင်ဘေးကဂလကာနောက်မှာဝင်ပုန်းနေလိုက်ပါလေ။အခန်းထဲကိုဝင်လာတာကအီဂျူရဲရဲ့အဖေအမေနဲ့ဒေါက်တာဟန်ဘိုးကြီးတို့ပါပဲ။အဲ့ဒီမှာအီဂျူရဲမိဘတွေကသူတို့သမီးလေးနေမကောင်းဖို့ထင်နဲ့ဖတ်ငိုကြတော့ဒေါက်တာဟန်ကသူ့ကိုမလုပ်စေနဲ့လို့ဆိုလိုက်ပါလေ။အဲ့ဒီနောက်သူဟာနိုင်ရန်တစ်ခုကိုတွန်းဖွင့်လိုက်တဲ့အခါဈေးစိမ်ပန်ကောင်းထဲမှာရင်ကောင်းထိကိုယ်တပိုင်းပြနှလုံးတစ်ခုသာအသက်ဝင်နေတဲ့မိန်းကလေးတူကိုတွေ့လိုက်ရပါလေ။ဒေါက်တာဟန်ကအီဂျူရဲ့မိဘတွေကိုအဲ့ဒီပုံကြီးကိုပြပြီးဒီမှာခမရတို့သမီးပဲ။သူဟာကျုပ်တို့လူသားမျိုးနယ်စုရဲ့မျှော်လင့်ချက်ဇော်ဝန်သာအသက်ပြန်ရှင်လာရင်ကျုပ်စမ်းသက်ချက်အောင်မြင်ပါ။အားလုံးလူပေါင်းအသင်းဖြစ်တော့မှာလို့ပြောလိုက်ပါတော့လေ။အဲ့ဒီချိန်မှာပဲအစမ်းသက်ခံဖြစ်နေရကိုတည်သွားတဲ့အီဂျူရဲ့မိဘတွေကသူတို့သမီးကိုခေါ်ထုတ်ဖို့အလုပ်မိန်းကလေးကိုလှုပ်လိုက်တဲ့အတွက်အီဂျူရဲဟာစန့်ငင်စန့်ငင်နဲ့အမြုပ်တွေပါစပ်ကထွက်လာပြီးတည်ဆုံသွားခဲ့ပါတော့တယ်။အဲဒီမှာပဲသူ့စမ်းသပ်ချက်ကိုနှောက်ယှက်လို့ဒေါသဖြစ်သွားတဲ့ဒေါက်တာကအီဂျူရဲရဲ့အဖေကိုတတ်ပစ်လိုက်ပါတယ်။သူမိမကထွက်ပြေးမယ်လို့ဘိုးကြီးကတနက်နဲ့ပြစ်တတ်လိုက်တာပါ။အဲဒီနောက်သူတို့ကအခန်းတန်ရှင်းဆိုပြီးတော့လန့်ခေါ်လိုက်ပါတယ်။ဒေါက်တာဟန်ကလည်းသွေးပေနေတဲ့သူ့လက်ကိုရေဆေးမယ်လို့ကလကာနောက်ကဆူနာကိုမိသွားပါတယ်။အဲဒီနောက်ဆူနာအီဂျူရဲနေရာကိုဝင်ပြီးတော့အစမ်းသပ်ခံဖြစ်သွားခဲ့ပါပြီ။အဲ့ဒီချိန်မှာပဲနန်ဆန်းတို့၃ယောက်ကလူမိုက်ကိုခေါ်ကာကားနဲ့ဒေါက်တာဟန်ရဲ့ Pride ဂေဟာအမိတက်ထားတဲ့အဆောက်အဦတွေကိုတရကြမ်းမောင်းဝင်လာပါလေ။အဲ့ဒီမှာလုံချုံရေးအချပေးတွေမြည်လို့စစ်သားတွေနဲ့အပြန်အလှန်ပြစ်ခတ်ကြတော့တာပါ။အဲ့ဒီမှာပဲတက်ချန်ဤကမြေအောင်ခန်းတဲ့ကသူမရဲ့တပ်သားတွေကိုတွားခေါ်ဖို့လုပ်ပါလေ။အဲ့ဒီမှာသူမရဲ့ခေါင်းဆောင်ဖြစ်ခဲ့တဲ့ဘိုးကြီးကတက်ချန်ဤမြေအောင်ခန်းတဲ့အသူ့အဖွဲ့တွေတွားခေါ်နေမယ်။ဘယ်သူမှလိုက်မတွားကြနိုင်လို့မှားလိုက်ပါလေ။အဲ့ဒီချိန်ထဲမှာပဲဒေါက်တာဟန်ကဆူနာကိုဆေးတွေစလှုပ်ပါပြီ။ဆူနာကဘာဖြစ်လို့ဒီလိုလေးလုံနေလဲလို့မေးလိုက်တော့မင်းတို့အသက်အရွယ်လူငယ်တွေရဲ့အုံနောက်မှာကတ်နေတဲ့အစီကလင်းကငါတို့စမ်းသပ်ချက်တွေအရေးတကြီးလိုအပ်တယ်။ငါရဲ့စမ်းသပ်ချက်သာအောင်မြင်ငါသမီးစိုးဟုံးတဲ့အတူတခြားလူတွေအများကြီးကဲတင်နိုင်တော့မှာလို့ပြောလိုက်တာဖြစ်ပါလေ။အဲဒီမှာပဲဘိုးကြီးကဝင်လာပြီးဆူနာအပေါင်းအဖာတွေကဆူနာကိုလာခေါ်နေပြီလို့ပြောလိုက်ပါလေ။အဲဒီချိန်ထဲမှာပဲမြေအောင်ခန်းစီကိုတွားနေတဲ့နန်ဆန်းတို့၃ယောက်ကိုမြေအောင်ခန်းထဲကတက်ချက်ဤရဲ့တပည့်တွေဖြစ်တဲ့လူစိတ်ပြောင်းနေတဲ့အစမ်းသက်ခံတရဝါတွေကဝိုင်းဝန်းတိုက်ခိုက်ကြပါတော့လေ။နန်ဆန်းဂျီဝါနဲ့တက်ချက်ဤခမသူတို့ကိုမနေ့ပြန်ပြီးတော့ရင်ဆိုင်နေကြရတာပါ။ဒါပဲနောက်ဆုံးမှာအားလုံးကိုတတ်လိုက်နိုင်ပြီးသူတို့၃ယောက်လုံးပြန်လွတ်လာခဲ့ပါလေ။အဲဒီကနေတွေ့ရတဲ့လူကြီးတွေကိုမေးကြည့်တော့ကလေးတွေကိုရှစ်လွှာမှာထားကြောင်တီးသွားကြပြီးအဲဒီကိုဦးတီးပြီးတော့တက်လာကြပါလေ။
အဲ့ဒီချိန်ထဲမှာဘိုးကြီးကလည်းရှစ်လွားကိုကျူးကျော်သူ၃ယောက်တက်မလာနိုင်အောင်ပိတ်ဆို့ထားဖို့မှာထားပါလေ။အဲ့ဒီမှာပဲအောက်ထပ်မှာတွေ့တဲ့စစ်သားတွေကိုနန်ဆန်းကတိုက်ခိုက်ပြီးတက်ချက်ဤနဲ့ G1 ကိုတော့အပေါ်ကိုတက်သွားစီလာပါ။တက်ချက်ဤကသူတို့တက်သွားတဲ့အထက်မှာစစ်သားတွေအများကြီးကိုတွေ့ရတဲ့အခါ G1 ကိုဆက်တက်သွားစီပြီးသူမကတယောက်တည်းခံပစ်နေပါလေ။အဲ့ဒီချိန်မှာတက်ချက်ဤကစစ်သားတွေအကုန်ရှင်းပြီးဆက်တက်သူမရဲ့ခေါင်းဆောင်ဟောင်းဘိုးကြီးနဲ့တွေ့လိုက်ရပါလေ။ဘိုးကြီးနဲ့တက်ချက်ဤပြင်းထန်စွာတိုက်ခိုက်ကြတော့တာပါ။အဲ့ဒီချိန်ထဲမှာ G1 ကလည်းចောင်းသားတွေစာတင်နေတဲ့ခန်းကိုတွေ့သွားပြီးအဲ့ဒီကစစ်သားကိုတိုက်ခိုက်ကာဇူနာတို့ကိုလာခေါ်တဲ့ဆ ्याम မကိုတနက်နဲ့ချိန်ပြီးတော့ခေါ်လာခဲ့ပါလေ။ကလေးတွေကတော့သူတို့ရှေ့မှာတေကောင်ပေါင်းလဲတိုက်ခိုက်နေကြလဲအစမ်းတက်ခန်းစီးသွင်းခန်းမှုတွေကြောင့်ဆက်ရုပ်တွေလုံးမျိုးတရီလွတ်ပြီးတော့ရုပ်သေးကြီးတွေဖြစ်နေကြတာပါ။အဲ့ဒီမှာပဲဘိုးကြီးနဲ့တက်ချက်ဤတို့တိုက်ပွဲမှာဘိုးကြီးကဘလောက်ပဲထိခိုက်ပါစေနာကျင်မှုလုံးဝမရှိ။သူ့ရဲ့မျက်နှာအရေးပြားကိုသူ့ကိုယ်တိုင်ဆွဲခွာပစ်လိုက်တာတော့မနာကျင်တော့ပါဘူး။အဲ့ဒီလိုဘိုးကြီးရဲ့လက်ထဲမှာတက်ချက်ဤကအေးနှိမ့်ပြီးတော့ပရင်ပေါက်ကနေရစင်လွင့်စင်ကြလို့တုံတုံများမလုံနိုင်တော့ပဲမိမျောတရီလက်သွားပါတော့လေ။အဲ့ဒီချိန်မှာပရာဟီတာဆိုပြီးတော့လိုက်ခေါ်တဲ့ဆ ्याम မကိုခေါင်းတန်းနဲ့ချိန်ခေါ်လာတဲ့ G1 ကဘိုးကြီးနဲ့ပပင်းတွေ့ပြီးတော့ဆ ्याम မကိုချိန်ချောက်ပါလေ။အဲ့ဒီကဘိုးကြီးကမင်းမသက်လဲ तू ကသေမှာပဲလို့ပြောလိုက်တာပါ။ဒါပဲ G1 ကန်ကောင်းသွားတာကအောက်ထပ်ကတက်လာတဲ့နန်ဆန်းကရောက်လာလို့သူ့ကိုဆက်သွားခိုင်းလိုက်ကဘိုးကြီးနဲ့နန်ဆန်းကထိတ်တိုက်တွေ့ပါတော့လေ။အဲ့ဒီတစ်ချိန်တည်းမှာပဲဒေါက်တာဟန်ကစူနာစီကဆေးထုတ်ယူလိုက်နိုင်ပြီးအဲ့ဒီဆေးကိုသူကသူ့စီထိုးသွင်းကြည့်တဲ့အခါတိတ်မကြမီပါပဲဒေါက်တာဟန်ဟာအော့အန်ပါတော့လေသူကဘာကြောင့်ဒီလိုဖြစ်လဲဆိုတာအန်အော့နေစင်မှာပဲစူနာကပြောလိုက်ပါလေကျမရှင်တို့ပေးတဲ့ရေနဲ့အစားအစာတွေမစားခဲ့ဘူးဒီလိုရလာမျိုးရသွားလိမ့်မယ်လို့ကျမလည်းမထင်ဘူးလို့ပြောလိုက်တာပါသူမဟာပြီးတော့စမ်းသပ်ခံခုံပေါ်ကနေဒေါက်တာဟန်ကိုလှောင်ကြည့်နေပါတော့လေဒေါက်တာဟန်ကဒေါသကြီးနဲ့သူမကိုရှာဖြတ်ပြစ်မယ်ဆိုပြီးတိုးလာဂျီဝန်ကဆ ्याम မကိုတနက်နဲ့ချိန်ပြီးတော့ရောက်လာခဲ့တာပါအဲ့ဒီမှာပဲဒေါက်တာဟန်ရဲ့အခန်းထဲမှာအသင်ဆောင်နေတဲ့စစ်သားမလေးတယောက်ရောက်လာပြီးတိုက်ခိုက်တဲ့အခါမှာတော့ဂျီဝန်ကတစ်ချက်ထဲနဲ့မှောက်သွားပါတော့လေအဲ့ဒီချိန်ထဲမှာပဲဘိုးကြီးနဲ့နန်ဆန်းတို့တိုက်ပွဲကလည်းအသေးချေတိုက်ခိုက်နေကြပြီးနန်ဆန်းအမနာကျင်တတ်တဲ့ဘိုးကြီးရဲ့ခေါင်းကိုပရင်ပေါက်ကမှန်တွင်နဲ့ဖြတ်ပစ်လိုက်ပါပြီအဲ့ဒီနောက်နန်ဆန်းကအပေါ်ကိုဆက်တက်လာခဲ့ပါတော့လေအဲ့ဒီချိန်ထဲမှာပဲဒေါက်တာဟန်ကအခြေအနေမကောင်းတော့မှန်သိလာကြောက်သူရဲ့လက်ထောက်ဆ ्याम မကိုစိုးဟုံးကိုပေါင်ခေါ်ဆိုပြီးတော့ကိုယ်တိုင်ပြနှလုံးခုန်နေတဲ့သူသမီးကိုခေါ်ခိုင်းလိုက်ပါလေ။အဲဒီမှာလက်ထောက်ဆ ्याम မကလည်း luggage နဲ့ပစ္စည်းတွေကိုတိမ့်တော့တာပါ။ဒေါက်တာဟန်ကလည်းသူ့စမ်းသပ်ဆေးတွေကိုတိမ့်ပါလေ။အဲဒီနောက်ကနေပေါ်တက်လာတဲ့နန်ဆန်းဝင်လာတော့စစ်သားမလေးတိုက်ခိုက်ကြပြန်ပါလေ။ဒေါက်တာဟန်ကတော့သူသမီးရဲ့ကိုယ်တိုင်ပြဆေးအစိမ်မှန်ကောင်းကို luggage ထဲကိုထည့်ကထွက်အပြေးဒဏ်ရာရသွားတဲ့သူ့လက်ထောက်ဆ ्याम မကရုပ်ရည်ယိုယွင်းလာကဒေါက်တာဆေးပေးပါဆိုပြီးတော့ဆေးလန်းတောင်းပါလေ။အဲ့ဒီကဒေါက်တာဟန်ကစီအစားမင်းကဘာပဲဖြစ်ဖြစ်သေရမှာပဲလေဆိုပြီးလက်ပြဘုံသာပြစ်သွင်းပြလိုက်တော့တာပါအဲ့ဒီကမှသတိရလာတဲ့ဂျီဝန်ကစူနာနဲ့အတူအကာအကွယ်အမြန်ယူလိုက်ရပါလေနန်ဆန်းကလည်းစစ်သားမရဲ့ခေါင်းကိုတနက်နဲ့တဲတဲ့ချိန်ပြီးပြစ်ထည့်လိုက်ပါလေအဲ့ဒီနောက်နန်ဆန်းကမီးလောင်ပေါက်ကွဲနေတဲ့ခန်းထဲကဂျီဝန်နဲ့စူနာတို့ကလေးများကိုကယ်ထုတ်ကာဒေါက်တာဟန်အနောက်ကိုလိုက်လာခဲ့တာပါအဲ့ဒီမှာပရင်ပေါက်ကပြုတ်ကျလို့သတိလစ်သွားတဲ့တက်ချက်ဤလဲပြန်သတိရလာပြီးသူတို့၃ယောက်စီကိုရောက်လာပါလေနန်ဆန်းကတက်ချက်ဤကိုခလေးတွေကိုမင်းခေါ်သွားပြီးငါတို့ဒေါက်တာဟန်နောက်ကိုလိုက်အောင်မယ်လို့ဆိုလိုက်တာဖြစ်ပါလေ။အဲဒီမှာလက်ကေချီနဲ့ထွက်ပြေးလာတဲ့ဒေါက်တာဟန်ကိုကြောက်လန့်တကြားနဲ့အပြင်ရောက်နေတဲ့လူတွေကဝိုင်းလာကြပါလေ။ခလေးမိဘတွေကပေါ်ကနေကြောင်တောင်နဲ့ဆင်းပြေးလာတဲ့သူတို့ခလေးတွေကိုတွေးလိုက်ကြတာပါ။ဒါမဲ့တချို့ခလေးတွေကစမ်းသပ်ရင်းနဲ့သေသွားတာကြောင့်မိဘတွေကပြန်မတွေးကြတဲ့အခါအဲဒီမိဘတွေကဒေါက်တာဟန်ကိုတွေးတော့ငိုယိုပြီးတော့ထူးရိုက်မေးကြပါတော့လေ။အဲဒီမိဘတွေကသူတို့ခလေးကအဆင်ကောင်းတယ်လို့ကြေညာခံသူတွေပါတကယ်တမ်းကတော့သူတို့ကလေးတွေကအစင်ကောင်းတာမဟုတ်ပဲတီးဆုံးသွားခဲ့ကြတာပါအဲဒီမှာပဲလူတွေကဝိုင်းထူးရိုက်လို့ဒေါက်တာဟန်ရဲ့ဆေးရည်တွေကကြာကွဲသွားတဲ့ခါဒေါက်တာဟန်ကဒေါသဖြစ်ပြီးအန်ဒီကတနတ်တလက်ကိုယူပြီးတော့ခမရတို့ကဒီအပိုင်းကိုကလေးကိုကျွန်တော်စီမှာလာရောက်စားနေကြတာကျုပ်ခမရတို့ကိုအပြန်လန်နေနဲ့အစာနဲ့ရေတွေပေးတာတွေလေလို့အော်ဟစ်ရင်းနဲ့ဂမူရှူတို့တနတ်တွေနဲ့ရှောက်ပြစ်နေပါတော့လေဒေါက်တာဟန်ရဲ့မျက်နှာကလည်းအသီးဖူးတွေထကကြောက်စရာအသွင်ပြင်းကြီးဖြစ်လာတာပါအဲ့ဒီတော့လူတွေလည်းသူ့နားမှာမနေနိုင်တော့ဘဲနဲ့ပြေးပုန်းနေကြပါလေ။အဲ့ဒီမှာနန်ဆန်းလည်းရောက်လာပြီးငါကကယ်တင်ရှင်ကွာလို့သွေးယူသွေးတဲ့အော်ကတနက်နဲ့ရှောက်ပြစ်နေတဲ့ဒေါက်တာဟန်ကိုပြန်ပစ်ပါလေ။အဲ့ဒီမှာပဲတနက်တလက်ကြီကုံလို့နောက်တလက်ကောက်ကင်နဲ့ဒေါက်တာဟန်ကလက်ကေ့ချ်ရဲ့ကထွက်ကြလာတဲ့စေးရီတွေကိုတွေးလိုက်တဲ့အခါဝမ်ပန်တနေနဲ့ငိုရှိုက်ပါတော့လေ။လက်ကေ့ချ်ကိုဖြွင့်ကြည့်လိုက်တော့မှန်အိမ်ကကွဲချိန်နေပြီးကိုယ်တပိုင်းပြက်စိုးဟုံးကိုမှန်စရီစိုက်ဝင်နေခဲ့ပါပြီ။ဒေါက်တာဟန်ကစိုးဟုံးအဖေပြန်စီအောင်လှုပ်ပေးပါမယ်ဆိုပြီးတော့ဝမ်ပန်တနေနဲ့ငိုရှိုက်နေတာပါအဲ့ဒီမှာပဲတက်ချက်ဤခေါင်းဆောင်လာလို့စူနာနဲ့ဂျီဝမ်ကဒေါက်တာဟန်အနားကိုရောက်လာပါလိစူနာကဒေါက်တာဟန်ကိုရှင်းအကဲတင်ရှင်းမဟုတ်ဘူးရှင်းစုံကိုလည်းမကဲတင်နိုင်ပါဘူး
သူ့ပေးသွားလိုက်တာသူ့ကဲတင်တာပါပဲလို့ပြောလိုက်ပါတယ်။အဲဒီမှာပဲသူသမီးရဲ့ကိုယ်တိုင်ပြက်ကြီးကိုကြည့်ကမင်းတို့တွေဆိုဟုံးကိုတတ်လိုက်တာလို့ဂမူရှူတို့ပြောပြီးတော့ဆိုနာတို့ကိုတနက်နဲ့ပြစ်ဖို့လှုပ်တဲ့ဒေါက်တာဟန်ကိုနောက်ကနေနန်ဆန်းကဥအောင်ပြစ်လိုက်ပါတော့တယ်။အဲဒီနောက်မှာတော့လူသားတွေကိုစမ်းသပ်နေတဲ့လူစိတ်ပြောက်ဒေါက်တာမိတ်စာကောင်ကတော့အဆုံးသတ်သွားခဲ့ပါတော့တယ်။အဲဒီတစ်ချိန်တည်းမှာပဲ၃နှစ်တိတိမရွာတဲ့မိုးကရွာလာခဲ့တာပါ။အဲဒီနောက်မှာတော့ဆူနာဟာသူမရဲ့အဖွားမြုံနှံထားရာစီကိုသွားပြီးတော့ကရော့ငိုကြွေးနေခဲ့ပါလေ။အဲဒီနောက်ရက်တွေမှာတော့ဘတ်စကားဝင်းထဲမှာရခင်ကားထပ်ပို့ပြီးတော့စိုးပြေလာခဲ့ပါလေ။ဆူနာနန်ဆန်းဂျီဝန်တို့နဲ့အတူအသားတွေကိုပြည့်စည်နဲ့လဲလှယ်တဲ့အလုပ်ကိုပျော်ရွှင်စွာကုညီလောက်ကင်ပေးနေခဲ့ပါတော့လေ။ဇကာလီကတော့ဒီနေရာမှာပြီးဆုံးသွားပါလေ။ဒီစကားလေးထဲမှာဒေါက်တာဟန်ကပညာတတ်တယောက်ဖြစ်ပေမဲ့တဘာဝတရားကြီးကိုလွန်ဆန်းမှုမတော်မတရားကြိုးစားခဲ့တဲ့အတ္တသမားတယောက်ဖြစ်ခဲ့တာပါ။ဒါမဲ့သမီးဖြစ်သူကိုချစ်လွန်ပြီးတော့စိုက်ကိုဖြစ်သွားခဲ့တဲ့တနာစရာဖခင်တဦးလည်းဖြစ်နေပြန်ပါလေ။ကဲဒီဇလန်လေးကိုကြည့်ပြီးတော့အရန်တော်တဲ့ပညာတတ်ကြီးတွေတစ်ဖက်ကန်းခတ်လွန်ကအစွန်းရောက်တဲ့အခါမှာဘယ်လိုနောက်ဆက်တွဲစိုးကြိုးတွေကိုရင်ဆိုင်မလဲဆိုတာကိုသင်ခန်းစာယူနိုင်ကြပါသည်ခင်ဗျ။ဒါလှပတဲ့ကဘာကြီးဖြစ်ပါစေလို့ဆန္ဒပြုရင်းနဲ့ဒီကားလေးကတော့ဒီမာရီမဲ့ပြီးဆုံးသွားခဲ့ပါလေ ဒီနေ့စီစဉ်လေးကတော့ဒီလောက်ပါပဲကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးတဲ့သူတွေရှိရင်လှုပ်ထားပေးအောင်နော်ပြီးတော့ဒီနေ့မှာလာပြီးတော့အားပေးတယ်လို့ပဲနောက်နေ့မှာလည်းတကယ်ကိုခံစားမှုကောင်းကောင်းနဲ့ကျွန်တော်ဆက်လက်စူးစမ်းတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်လာအားပေးကြဖို့တပါးတဲ့ဖိတ်ခေါ်ပါရစေဆိုတော့ဒီနေ့မှာအစားအဆုံးကြီးစုအားပေးနားဆင်ကြတဲ့ပရိသတ်များတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ပါတယ်ခင်ဗျာကျွန်တော်အန်ခင်မူပါ